လာမယ့်2015ထွေထွေရွေးကောက်ပွဲမှာအသုံးပြုမဲ့ဆန္ဒမဲလက်မှတ်အောက်ခံအရာကိုဖြူအောင်ပြောင်းလဲအသုံးပြုသွားမယ်လို့ပြည်အောင်ပြောင်းလဲအသုံးပြုသွားမယ်လို့ပြည်သူ့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဖြစ်တဲ့ဦးမြင့်နိုင်ကပြောပါရယ်။ပြီးတော့မှရှိတဲ့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ဦးမှာမန်ရှက်တာစကွေးနေကပြုလုပ်တဲ့နှစ်ပတ်တစ်ကြိမ်ပြုလုပ်တဲ့တင်းစားရှင်တွေမှာကော်မရှင
ာဖြစ်တယ်လို့ဦးမြင့်နိုင်ကဆိုပါတယ်။ဟိုအရင်တော့အယောင်လေးကရောနေတဲ့ခါကျတော့အခုအယောင်လေးကတော့အဖြူရောက်အကုန်လုံးအရင်တော့ကျွန်တော်အယောင်လေးဆိုတဲ့ခါကျတော့တစ်စိတ်တရားလေးအယောင်ကိုဆိုရင်ဆိုတော့တချို့ဟာတွေကဟောပါဖြစ်ဘူး။အခုကျတော့အဖြူရောက်ယူလိုက်ရင်တော့ကောင်းတယ်ဆိုတော့အဖြူရောက်ယူရတာလူမင်းတကယ်ဟိုကောင်းဆောင်လာလို့ကြာတော့ကျွန်တော်မရောက်တော့ဘူးဟိုစိတ်ကူးတော့ပြန်လာဟောဝါရောဟောဝါရောအဖြူရောတော့နေကြည့်ရကြပြီးတော့ဆရာခုနကလူကိုယ်တွေကအယောင်ပြုံးဆုံးဆိုတဲ့ကံကျတော့လူကိုယ်တိုင်းလူကိုယ်တိုင်းကထင်ရှားပေါ်တော့ထင်ရှားပေါ်တော့တော့ကဒါကကွန်ဖက်ပေါ်ပါတော့အတိအကျပါတယ်ဒီလိုလုပ်မယ်ဖြစ်ပါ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 တယ်အဖြူရောတော့မယ်နော်ဒါတော့ပါပါဖြစ်တယ်အတော့အချင်းကြောင်းရတော့ခုနကကျွန်တော်ကအဲ့ဒီမဲဆန်တဲ့လက်တော်မှာအမီရေးတယ်အမီရေးပြီးတော့ကသူ့ဘက်လူပါတီရဲ့လူကိုတစိမ့်ပါတယ်တတိပေါ်ဆိုတတိပေါ်လည်းလူကိုတစိမ့်ပါအဲ့လူကိုတစိမ့်ပါတော့အယောင်မျိုးစုံနဲ့သူကရှိထားတဲ့ခါကျတော့အောက်ခံအယောင်တစ်ခုခံရလို့ဖြစ်လို့ရှိရင်တချို့အယောင်နဲ့ကျွန်တော်မရှင်းမဲ့ဖြစ်တယ်ဒီအတွေ့အကြုံကြီးကအဖြူဆိုတော့ဖြစ်ရင်အကုန်လုံးရှင်းနိုင်တယ်ဆိုပြီးတော့အဖြူယူလိုက်တယ်2020ထွေထွေရေကောက်ပွဲအတွက်မဲပေးနိုင်မဲ့လူရည်စင်းကို Master 3ရက်နေ့ထိကောက်ယူထားတဲ့စင်းရည်တွေရာဆန္ဒမဲပေးနိုင်တဲ့သူဦးရေ38တန်းကျော်ရှိပြီးအဆိုပါစင်းရည်တွေမှာတက်မတော်သားမဲဆန္ဒရှင်စင်းရည်နဲ့ပြပကိုရောက်ရှိနေတဲ့မဲဆန္ဒရှင်စင်းရည်ပါဝင်ခြင်းမရှိကြောင်းပြည်အောင်စုရေကောက်ပွဲကော်မရှင်ထံကနေသိရပါဗျ2020ရေကောက်ပွဲအတွက်ပြည်အောင်စုရေကောက်ပွဲကော်မရှင်တို့မှတ်ပုံတင်ထားတဲ့ပါတီစုစုပေါင်း68ပါတီရှိပြီးယာယီအဆိုင်ထားတဲ့ပါတီ3ပါတီပါတီတီထောင်ခွင့်စီစစ်ဆဲ2ပါတီနဲ့မပုံတင်ခွင့်အစည်းအဝေး3ပါတီရှိတယ်လို့ကော်မရှင်ဖွဲ့ဝင်ဦးမြင့်နိုင်ကပြောပါရီ